ပူချိန်နဲ့စိတ်ဖိစီးမှုတွေကလည်းခေါင်းကိုက်စေနိုင်ပါတယ်။ပါရာစီတမောင်900မီလီဂရမ်ပါဝင်တဲ့အစိမ်းရောင်ပါရာကခေါင်းကိုက်ခြင်းနဲ့ဖျားနာကိုက်ခြင်းအမျိုးမျိုးကိုလွယ်ကူလည်နိုင်စွာသက်သာပြောင်းပေးနိုင်ပါတယ ထောင်းထွက်ကြရက်ရိုက်ချင်တယ်လေဇလန်ကောင်းကောင်းတူအခုကြရတာပေါ့အစီရောမဟုတ်ဘူးဟိုဘယ်လိုပြောလဲသူတို့လားမနှုတ်ပြောရတဲ့တိုးဆောင်ကြောက်ပါအဲဟုတ်ကဲ့ပါဆွေးနက်ကန်တာကြတော့ဘယ်လိုလေးဖြစ်နေလဲပေါ့အဲအဲ့တိုင်းပဲခုနပြောတဲ့အတိုင်းပဲနည်းနည်းအသက်ကြီးတဲ့ကရီတာကျွန်တော်တက်ကအမတ်တရားတစ်ခုပဲအောင်ဆိုတော့အဲသူနဲ့ဒါပထမဆုံးဇာတ်ကားကိုကိုယ်ရတိုင်းနဲ့အဲ့တော့အကောင်းဆုံးလုပ်နိုင်လိမ့်မယ်လို့ပဲပြောလင်းတယ်အဲကျွန်တော်တို့ချစ်တဲ့သူတွေအားလုံးကလည်းအဲ့ဒါကိုမျှော်လင့်နေမယ်လို့ထင်ပါတယ်လက်ခံပြတာတော့ဇလန်ပေါ့ဇလန်ကလည်းပြိသက်အတွက်ဇကားကောင်းလေးတကားဖြစ်မယ်ထင်လို့ကဲလက်ခံလိုက်တာပါဟုတ်ဆန်းတာပေါ့ကတ်စတင်လေးလည်းမြန်မြန်ဆဆိုင်လေးနဲ့ဆန်းတယ်သူနဲ့ဆန်းတယ်လို့အတွဲဆန်းတယ်လို့ခံစားရတယ်ဘာလို့လဲဆိုတော့ကိုရဲတိုက်နဲ့မဆုံတာလည်းတော်တော်ကိုကြပါပြီပြီးတော့ဒေါင်းကလည်းရှေ့ကမှတရေကရိုက်ထားပြီးမှလည်းသူနဲ့အဆုံကတ်တည်နေတယ်ပေါ့ပြီးတော့ရွှေထူးနဲ့ရတယ်ဒါပထမဆုံးကားပါအဲကျွန်တော်စာရေးဆရာကိုအဲ့လိုပေါ့နော်နေပုံထိုင်ပုံလေးစာရေးဆရာတယောက်ရဲ့ပြုမှုလှုပ်ရှားပုံလေးပြောပုံဆိုပုံလေးတော့လေ့လာပြတယ်အဲဒီထက်ထပ်ပြီးတော့လေ့လာကြအများကြီးရှိသေးတယ်ဗျအဲ့တော့နောက်3ရက်လောက်ဆိုရင်တော့ကျွန်တော်အဲ့လိုအဆင်ပြေသွားမယ်ထင်ပါတယ်ဟုတ်အဓိကတော့ကျွန်တော်နဲ့မတူတဲ့ character ဖြစ်နေလို့ကျွန်တော်ကြိုက်တာကျွန်တော်နဲ့တူရင်တော့ကျွန်တော်လက်ခံပြမယ်မထင်ဘူးအဲ့တော့ကျွန်တော်နဲ့မတူအောင်လုပ်ရတော့ကျွန်တော်ကအစိန်ခုံးမှုတစ်ခုလို့တတ်မှတ်တယ်ကျွန်တော်လုံမှာပေါ့လေအဲ့တော့အဲကျွန်တော်တည်ဥဆောင်လုပ်မှာဒါကျွန်တော်တို့နောက်တစ်စိန်ခုံးမှုအစ်တစ်ခုပေါ့